ကျမတို့မူကြပါစားခင်ဗျာမေလ22ရက်မွန်လွဲပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းပါရေဦးနဲ့တပင်းနဲ့တိုက်ပွဲမှာတေဆုံးတဲ့စစ်ကောင်စီတပ်သားတွေရဲ့ရုပ်အလောင်းတွေကိုဒေသခံတွေရဲ့နေအိမ်တွေထဲမှာမီးတင်ရှို့ခဲ့တယ်လို့သိရပါတယ်မန္တလေးမှာဓာတ်ရန်ရနဲ့တေဆုံးနေသူတားမီနှစ်ဦးရဲ့အလောင်းမှာသွေးတောက်အဖွဲကပြားချိတ်ဆွဲထားတာကိုတွေ့ရပါတယ်ခင်ဗျာကလေးဝစိတ်ကန်းကနေစုံစင်းလာတဲ့စစ်ကောင်စီရင်ရင်6စီးရင်းမြုံမိုင်းနဲ့တိုက်ခိုက်ခံရပါတယ်ရင်နံတဲ့သဘောအတန်းငွေလုပ်ငန်း MOG ကိုပိတ်ဆို့အရေးယူပေးဖို့ရွာပေါင်းစုံတပိတ်ကဆန္ဒပြတောင်းဆိုပါတယ်ခင်ဗျာဒီသတင်းတွေနဲ့အခုဒီကနေ့မွန်လွဲပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့စကိုင်းတိုင်းရေဦးနဲ့တပင်းရင်နယ်မှာဖြစ်ပွားတဲ့နှစ်ရတတိုက်ပွဲမှာစစ်ကောင်စီတပ်ဘက်က20ကျော်တေဆုံးပြီးစစ်ကောင်စီတပ်သားရုပ်အလောင်းတွေကိုဒေသခံတွေရဲ့နေအိမ်တွေထဲမှာထည့်သွင်းပြီးတော့မီးရှို့ထားခဲ့ကြောင်းခေဦးမြို့နယ်ပျောက်ကြားတပ်ဖွဲ့တာဝန်ခံဘိုဂျက်စတင်ကမစည်းမကိုပြောပါရခင်ဗျာပြီးခဲ့တဲ့မေလ18ရက်နေ့19ရက်နေ့တွေမှာရေဦးမြို့နယ်မူတာကုန်းကျေးရွာနဲ့ပိတကတ်ကျကျေးရွာကြားတပင်းရင်မြို့နယ်ချောင်းပေါက်ရွာနဲ့ညောင်လှကျေးရွာတွေကြားမှာစစ်ကောင်စီတပ်နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကြားမှာတိုက်ပွဲပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တာလည်းဖြစ်ပါရခင်ဗျာစစ်ကောင်စီတပ်ဟာအဲ့ဒီတိုက်ပွဲတွေမှာတင်ဆုံးခဲ့တဲ့စစ်ကောင်စီတပ်သားရုပ်အလောင်းတွေကိုကျေးရွာတွေကနေအိမ်တွေကိုမိရှို့ရာမှာထည့်သွင်းပြီးတော့ရှို့ခဲ့တာလည်းဖြစ်ပါရခင်ဗျာမေလ18ရက်နေ့မှာရေဦးမြို့နယ်ကနေစစ်အင်အား100လောက်နဲ့သူတို့စစ်ကြောင်းစပြီးတော့ထွက်လာတယ်။ရွာသားလေးကိုရောက်တော့အပြစ်မဲ့ပြည်သူနှစ်ဦးကိုဖမ်းတယ်။ပြီးတော့ကိုကိုစုရွာကိုဝင်တယ်။မူတာကုန်းရွာမှာတော့နေအိမ်တွေကိုမီးရှို့တယ်။ညနေခင်း၄နာရီချိန်လောက်ကျတော့ကျွန်တော်တို့ကမိုင်းဆွဲပြီးတော့15မိနစ်လောက်အပြန်အလှန်ပစ်ခတ်ကြတယ်လို့ဘိုဂျက်စတင်ကမေလ16ရက်နေ့တိုက်ပွဲအကြောင်းကိုပြောပြပါတယ်။ဒေသခံကာကွယ်တပ်ဖွဲ့တွေကမေလ19ရက်နေ့မွန်းလွဲ3နာရီလောက်မှာစစ်ကြောင်းနှစ်ကြောင်းခွဲပြီးတော့တက်လာတဲ့အဲ့ဒီစစ်ကောင်စီစစ်ကြောင်းကိုတပင်းရင်မြို့နယ်ချောင်းပေါက်ရွာနဲ့ညောင်လှကျေးရွာကြားမှာမိုင်းနှလုံးခွဲပြီးတော့ထပ်မံတိုက်ခိုက်ခဲ့ရမှာတိုက်ပွဲပြင်းထန်ခဲ့ပါတယ်ခင်ဗျာပေတရာတွင်းကိုသူတို့ရောက်လာတယ်ကျွန်တော်တို့ကအပိုင်ထိုင်ဆောင်နေတာသူတို့ကတက်စုနှစ်စုခွဲပြီးတော့တက်လာတာရှေ့ကတက်စုကကျွန်တော်တို့ပြည်ကွင်းထဲရောက်လာတာနဲ့ခေါင်းမထောင်နိုင်အောင်ကိုပစ်တာသူတို့ဘက်ကပြန်တော်မပစ်နိုင်ဘူးနောက်မှကြံခဲ့တဲ့တက်စုကသာလက်နက်ကြီးတွေဘာတွေနဲ့လှမ်းပြီးတော့ပစ်နိုင်တာရှေ့ကတက်စုကတော့တော်တော်ထိသွားတယ်လို့ဘိုဂျက်စတင်ကအဲ့ဒီနေ့တုန်းကတိုက်ပွဲအခြေအနေကိုပြောပြပါရခင်ဗျာအဲ့လိုအထိနာနေတဲ့စစ်ကောင်စီတပ်သားတွေဟာသူတို့စစ်သားတွေရဲ့ရုပ်အလောင်းတွေကိုကောက်ပြီးနေအိမ်တွေထဲမှာမီးတင်ရှို့ခဲ့တဲ့အကြောင်းကိုလည်းဘိုဂျက်စတင်ကအခုလိုမျိုးပြောပြပါရခင်ဗျာနောက်တနေ့မေလ20ရက်မှာတော့ကျွန်တော်တို့နယ်မြေရှင်းလင်းရေးလုပ်တော့သူတို့နေရာယူထားတဲ့လေကွင်းတွေထဲမှာသွေးကွက်တွေစစ်အသုံးဆောင်တွေအုတ်ထုပ်တွေနဲ့ဖနက်တွေတွေ့တယ်ပြီးတော့သူတို့ကတက်ဆွဲသွားတဲ့တရက်တော်ကျေးရွာရဲ့နေအိမ်20လုံးကိုမီးရှို့တယ်အဲ့ဒီမှာသူတို့ရဲ့ရုပ်အလောင်းတွေကိုပါမီးထည့်ရှို့သွားကြတယ်ဗျကျွန်တော်တို့တွေ့ရတဲ့အလောင်းက20ကျော်လောက်ရှိတယ်သူတို့အလောင်းတွေလို့ပြောနိုင်တာကဒီဘက်ကရွာတွေထဲမှာရွာသားတွေတက်ပြက်ခံရတာမျိုးမရှိတာတွေကြောင့်ပါအဲ့ဒီဘက်ကရွာတွေမှာရွာသားတွေကတိုက်ပွဲမဖြစ်ခင်ကတည်းကအကုန်လုံးရွှေ့ပြောင်းပြီးသွားပြီလို့ဘိုဂျက်စတင်ကပြောပြပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့မန္တလေးမြို့ချမ်းရည်သာဆန်မြို့နယ်မှာဒီကနေ့မေလ21ရက်မနက်ကအမျိုးသမီးနှစ်ဦးဓာတ်ဒဏ်ရာတွေနဲ့တေဆုံးခဲ့ပြီးအနည်းအောင်သွေးတောက်အဖွဲကပ်ပြားကိုလက်ဖဲမှာချိန်ဆွဲထားတာတွေ့ရတယ်လို့ဤဆက်တဲ့ဒေသခံတွေကပြောပါတယ်ခင်ဗျာတေဆုံးသူတွေကတော့အသက်62နှစ်နဲ့35နှစ်အရွယ်အမျိုးသမီးတွေဖြစ်ပြီးနေအိမ်အတွင်းမှာလက်ပြန်ကျိုးတုပ်အနေအထားနဲ့မနေ့ညပိုင်းကတည်းကဓာတ်ထိုးအသက်ခံရတာဖြစ်ပါတယ်ခင်ဗျာအမျိုးသမီးနှစ်ဦးလုံးဟာအနေအေးတဲ့အရက်သားတွေဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်အခုအသက်ခံရတဲ့သူတွေဟာပြည်ကြီးပျော်ပွဲအရှိရက်ကွက်အကွက်283မှာတားမီနှစ်ဦးတည်းနေထိုင်တာများတယ်လို့ဒေသခံတွေကဆိုကြပါတယ်မိခင်ပြည်သူဒေါ်မြတ်မြတ်ကတော့ဝမ်ပိုင်းနဲ့ဘယ်ဘက်ရင်ဘက်ထိုးသွင်းတန်းရာတမိပြည်သူဒေါ်ခင်စန်းအေးကတော့ရင်ညွန့်လေပင်အောက်ထိုးသွင်းဒဏ်ရာတွေနဲ့တည်ဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာတားမီနှစ်ယောက်ထဲနေတာလူနေတယ်လို့တော့မသိရဘူးအဲ့ဒီအိမ်ကြီးကအိမ်ထဲကိုဝင်တက်သွားတာထိုးသွင်းဒဏ်ရာတွေသွေးကွက်တွေလည်းအများကြီးပဲညကတတ်ထားခဲ့တာနေမယ်ကျို့တုပ်အသက်ခံထားရတာမြင်ရစရာတော့မရှိဘူးလို့မိသားစုနဲ့နှိစက်တဲ့ဒေသခံကပြောပါတယ်ခင်ဗျာနောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကလေးဝစိတ်ကန်းကစုံစင်းလာတဲ့စစ်ကောင်စီရဲ့မော်တော်ယာဉ်6စီးကိုရင်မြုံမိုင်းနဲ့တိုက်ခိုက်ခဲ့ရမှာမော်တော်ယာဉ်တစ်စင်းဝမ်ပိုက်ပေါက်ပြီးစစ်ကောင်စီတပ်သား2ဦးသေဆုံးကြောင်းမင်းငင်တရင်3ကထုတ်ပြန်လာပါတယ်အကြမ်းဖက်စစ်အုပ်စုရဲ့ရင်ရင်အုပ်စုကိုဒီကနေ့မေလ21ရက်မနက်ပိုင်း9နာရီခွဲလောက်ကရင်မြုံမိုင်းနေလက်နက်ကြီးတွေနဲ့စောင့်ကြိုတိုက်ခိုက်ခဲ့တာလို့သိရပါတယ်ခင်ဗျာအဲလိုအပြင်းအထန်တိုက်ခိုက်ခဲ့ရမှာမော်တော်ယာဉ်တစ်စင်းဝမ်ပိုက်ပေါက်သွားပြီးလက်ရှိမှာတော့နှင်းကြီးရွာမှာစိုက်ကတ်ထားရပြီးစစ်ကောင်စီတပ်သားစနိုက်ပါ2ဦးကလည်းအပြန်အလှန်ပစ်ခတ်မှုမှာသေဆုံးသွားတယ်လို့ဆိုပါတယ်ခင်ဗျာတိုက်ခိုက်ခံရတဲ့စစ်ကောင်စီတပ်ကတော့မနေ့ကမေလ20ရက်ကမင်းငင်းမြို့နယ်မြေယိုအထက်တရာရွာဘနဲ့ရှမ်းတောရွာတွေကိုမီးရှို့ဖျက်ဆီးခဲ့တဲ့တပ်ဖြစ်ကြောင်းလည်းသိရပါပါတယ်ခင်ဗျာ။ဒါပြင်အခုမေလ10ရက်ကစတာကျေးရွာအနီးအကြမ်းဖက်စစ်အုပ်စုနဲ့ထိတွေ့တိုက်ပွဲမှာပြူစောတိနှစ်ဦးနဲ့စစ်ကောင်စီတပ်သား2ဦးသေဆုံးပြီး
Pagafa, Yevo, who time me to it at the bigger Jonle, make it the Yentonga, the big tower, come on. You can have more by an also on the rainbow in air. Did I win the Mimadin Muri, Sagina, Yamavi, Shi Jane, Selingi, Yau Chama, Shi, Yabonson, the base, Sijonga, Siana, Shin Sanji in it, Yama, Yenane, the Bawa Dangwe, Lunga, Mojigo, Peso, Yu Bibu, Yene Milan, the set, the Yamana Bima, Tonsu, San Up Yagaja, what come on. The message of Mars, Sanabia, Bidurega, Fleece, Sashim, Emoji, Sure, Saranego, Gansombi, Emojigo, American Soya, Nine, Sivaye, Peso, Yeubo, Twinsum with Chattao Yedra, Bidulu, the Yellow, Pubo, Pawin, Bibu, Taito, Nozo, Geja, Warikam, Yamabe, Jenny, Selini, Miao Chan, Yabonzo, the message of Maro, Siana Shingo, Nizin, Sanabia, Nebi, Digne, Yabon, Lea, those are Kuneyamia, Pier, Chita, Sanabia, Geja, Le Pibarikam. Milan said the year Mona by Tona IT. Mizima DB and also Yashi get at the Renego, then said, Big Araba, Samuel Jishu Nasin Yare, Pi the Alamo, a two-way Jesu Demaric, yeah.